take-home message, slide 2 will have a general. No? So, endoscopy has skills and knowledge. You know. Endoscopy is learned with the skills or knowledge or attitude of the European people. So, the American gastroenterology, American College of Gastroenterology guideline, recent guideline model, colonoscopy, that's not the machine. เสร็จแล้วก็เลยมาเลยนะเอ่อเอชไปรอมีทรีทเมนต์ก็บาสเลยสรีเปียบาตัวเจเนอรัลจิงก็เปียบีดาสเลยสรุปอยู่เลยเนาะอ่าอธิกาเปียวจริงๆหาว่ามีดิบิเพราะว่าสาปุ๊กดูเลยเนาะ 3 ไปอ่ะไปสู่ก็ไปอินเทอร์เน็ตก็ไปก้าวหน้าได้สิเนาะนะแต่เจริญน่ะสาปุ๊กก็รู้สามไฟน์น่ะรู้มากจะรู้ไม่ใช่เนาะอินเทอร์เน็ตเนี่ยก็แบบซีเดียก็แบบแจ็คก็แบบสาปุ๊กก็สามไฟน์น่ะก็รู้จังเนี่ยแล้วดูรีรีรีนี่ระบิดเลยพี่สาปุ๊กวิดีโอก็ไม่กลัวระบิดเลยนะเรามันไม่มีแต่เขาได้ปัดตัวเราตัดเลยเรามันไม่ใช่ ตอนนั้นเลยไม่มีเลยสักทีเดียวเขาจะว่าเรื่องขนาดนั้นเลยสักทีที่ต้องไปดูเนี่ยเราจะเสียกำลังกันเราไม่ได้ที่ไม่ดูเสียดูเนี่ยเราเสียเราจะเข้าใจในเรื่องนี้นะทุกอย่างเนาะบางเรื่องจะไม่ใช่ที่เราเนี่ยมาเนี่ยมาฟังแล้วได้รีเซนต์เอฟเฟกต์ที่พวกกันอีกเส้นเนี่ยบางอย่างทั้งหมดเนี่ยเส้นทั้งหมดเราจะโน้ตเลยที่เป็นอย่างเนาะเราฟรีตัวเลยเราฟรีตัวจะมีเรื่องเส้นนะกูที่เงี้ยอยู่เดียวแล้วก็จานอยู่เดียวเราฟรีตัวฟรีตัวสิรับส่วน
share လုပ်မှာတယောက်ကထားမိမှာပေါ့နော်ထားမိလို့ဒါကို response လုပ်နေတယ်ပေါ့တယောက်ကထားမိတယ်ဆက်လေးတဲ့ကြိုပြီးတော့ဘာဖြစ်မှာလဲဆိုတော့ကျွန်တော် response ပြန်လုပ်ရတယ်ပေါ့နော်ဆိုတော့ तू response လုပ်နေတယ် ready ဖြစ်မှာပေါ့ဖြစ်မှာပေါ့နော်ဆိုတော့ကျွန်တော်စာဖတ်ဖို့လုပ်တယ်ဖတ်ပြီးတဲ့နောက်ကိုထပ်ထပ် track repeat လုပ်ဖို့လုပ်တယ် response share လုပ်ဖို့အများကို share လုပ်ပေးတယ်ဘောဘောလို့ရေ repeat လုပ်အောင်နော်တစ်ခါလို့ပြီးလို့ repeat လုပ်တယ်နှစ်ခါ repeat လုပ်တယ်သုံးခါ repeat လုပ်ပြီးလို့ရှိရင် response လုပ်တယ်ဒီအောင် share လုပ် share လုပ်တယ်ဒီ knowledge ကိုတင်ထားတယ်ဘာမှတော့ထူးမှာမဟုတ်ဘူးနော်ပြောင်းနေတဲ့လည်းနောက်တစ်လမ်းပြီးသွားတယ်တစ်ခါပုံတင်လာတာပဲရှိတယ်အရင်ရှိတဲ့ brown နဲ့ညော့သွားကြတယ်အကြောင်းရှိနော်ဒါကျွန်တော် response လုပ်တယ်အဲ့တော့ every instruction or every treatment or every advice you should report.You must record. Otherwise, if you don't record, that means you do nothing. So, yeah, we do it. But if you record it, you know that you like CT jack, but CT jack, but you have. You know, if you have CT, you can see it. You can see it. You can see it. And the scope of it, you know, record it, record it. You know, you can see it. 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 Record it. Record it.အခုဖြစ်လို့ကျွန်တော်ရှင်းလို့ရတယ်။အခုမိတော်ရတယ်ကျွန်တော်မိတော်ရတယ်ဟုတ်တယ်ကျွန်တော်မမှားဘူးပို့စာအောင်တော့။ဘာဖြစ် report တော့လုပ်တာ။ report လုပ်ထိုင်ဘာလို့ especially ကျွန်တော်နိုင်ငံကိုအကူအညီကြည့်တယ်။ defense council ရှိသေးဘူး။ဒီမြန်နိုင်ငံမှာတခုဖြစ် defense council ရှိတယ်။ defense council က defense ဝင်နိုင်တယ်။ဒါကျွန်တော်တို့က report ကို set defense လုပ်တာ။ report လုပ်ထားဖို့လုပ်တယ်။သူနားလာပြီး report လုပ်တယ်ဆိုကျွန်တော်သိမ်းခံတယ်နော်။အဲသူပြောတာကကျွန်တော်တို့ report ဆိုအချရေးလောက်တယ်နော်။ on paper what round နဲ့ chain တာ။ဒါပေမဲ့ ASC ကွာတော့တကယ်မလို့ရေးပါရေးပါလို့ကျွန်တော်အကြောင်းမပြောနိုင်ဘူး record မလုပ်ခိုင်းတရားရုံးမှာဘာမှအဆုံးမလုပ်တရားရုံးရောက်တိုင်းဒီခုနကွာထဲကချက်ကိုပြောတယ်ကွာဆက်ရပါပြောတယ်ဘာမှကွာဆက်တဲ့ scene ဆိုပဲဆိုတော့ဘာမှ defend လုပ်နေရတော့ကွာဆက်တဲ့ scene ပြောတယ် ERCB လုပ်တယ်ဘာလုပ်တာပါမေးသေးခေါ်တာပါသိပေးတာပါ BB ရှိနေပါလားအကုန်လုံး record လုပ်ထားမှဖြစ်တယ် OBD စာအုပ်မှာ record လုပ်ထားတော့မှအဲ့တော့မှ OBD စာအုပ်မှာရေးထားတော့မှဒါတွေက record လုပ်ထားသူကောင်ကြားလိုက်တဲ့အဲ adrenaline တို့ပြတ်တူပြီး record လုပ်ရတယ်သူတို့လာနေပြီဘာမှတော့စိတ်ပြင်းလာတာကျွန်တော်တို့တစ်ခါကြုံဦးတယ်စိတ်ထုတ်လိုက်တယ်နာမြောင်းကြည့်တယ်နာရှော့ရတာအဲ့မှာကျွန်တော်နင်းကြုံတယ်လို့ပြောတာပါအဲ့ပြီးတော့ extra တယ်ကျွန်တော်ရှင်းမယုံဘူးကျွန်တော်တို့အဲ့ဒါလုပ်နေဆိုတော့အထဲမှာဖြစ်နေဆိုတော့ဘာလို့အဲ့ချိန်မှာကျွန်တော် record မရင်းမိဘူးအဲ့တော့အဲ့တန်ဖြစ်နေနာရဲ့ချာသီးလို့ကြာတယ်ပြည်ကြာတယ်ကျွန်တော်တို့အဲနင်းမြောက်တော့တယ် record ကအဲ့ချိန်မှာတက်မရင်းမိဘူးနောက်တစ်ခါ record ရတဲ့ဘူးရယ်ဟိုဦးကြောင်ကြောင်နဲ့ဒီတိုင်းပဲ record ကိုထုတ်ထိုက်တယ် low complication တဲ့အဲ့မှာ complication ရတယ်အဲ့အချိန်မှာလည်းငါမယုံဘူးနော်ကျွန်တော်လေးရှင်းယူရတယ်အဲနောက်ပိုင်းတော့လည်းတက်လာပြီးသွားတော့နောက်လာကြည့်ပေါ့နော်ကျွန်တော်တို့အကုန်လုံးရှင်းပြတယ်ပေါ့အထက်မှာအခန်းထဲမှာရှိတဲ့အကုန်လုံးရှင်းပြတယ်ပေါ့ရှင်းပြတယ်ဆိုတော့တိတ်တော့အခြေအနေတိတော့မဟုတ်ဘူးနော်ဒါပေမဲ့ပြဿနာမရှာဘူးလို့ပြောတာပေါ့အဲ့တော့အောင်မြင်နေဆိုလို့ရှိရင်ရည်ရည်နေတာပေါ့နော်အဲဆိုကြည့်လို့ကောင်းနေအောင်မြင်နေဒါပေမဲ့တကယ်ဒီ VS situation အဲ့ဒါမဟုတ်ဘူးနော်ဒါ tip of the iceberg ပေါ့နော် test appointment အများကြီးကသူ့
persistent. Kalau dia cuba, apa ada tu dia, no? Nanti dia nyai tu dia, no? Bukan dia nyai, apa bawa, no? Soalnya itu ada. Kompi dia tu dua, awam dia buat, no? Nanti sebenarnya siapa dia, no? Ah, di sini, no? Ah, di dalam dia awam dia, no? Kalau dia awam dia buat, nanti dia siapa? Tentu tu tu ni lah, mama cuma bawa, no? Kalau dia sini, dia buat. Sudah sini, sudah. Lepas dia sini, lepas. Mai ni dia mungkin ada darah jenuh, tiup mawar, no? Tanya itu deh. Tapi cuma tanya ada nyai kan, no? Tapi tu ibu bapa mana, no? Kalau tahu dia nyai sih, no? Nyalu ni, bukan kan, no? Nampak pasal ni fikir ada cuaca. Cuaca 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 ini cangkar, no? Cangkar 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 cangkar, lekat cangkar cangkar. Macam mana? Kalau tu awam pun tu nyai lewat, no? ก็ตามพิจารณาดูเห็นช่วยดูดูได้ไหมแล้วมันขนาดดูดูยาที่ไม่ต้องเนี่ยขนาดอะไรดูแล้วพิจารณาดูเห็นดูว่าอะไรมาแล้วพิจารณาดูเห็นสกัดไฟเนี่ยยาอีกตัวแล้วนะตัวเชนี่ตัวนั้นมาเลยดูดูเห็นนะเดี๋ยวนี้เนี่ยตายดูดูได้ไหมเนี่ยพอรีเห็นอะไรนะความจริงเนี่ยทีวีกล้องหมดเลยตัวเราสกัดไฟเลยว่า ทีวีกล้องหมดเลยที่อ่างมาไปดูได้ดูมันมีอ่างอาตาลีอ่างดีจีบีอ่างอาฟังนะอาจารย์ตู้ตู้ก็รอดอันนี้น่ะการมีลูกชายนะดูมันมีเพราะอ่างอาตาลีอ่างดีจีบีอ่างอาฟังนะอาจารย์ตู้ตู้ก็รอดอันนี้น่ะการมีลูกชายนะดูมันมีเพราะอ่างอาตาลีอ่างดีจีบีอ่างอาฟังนะอาจารย์ตู้ตู้ก็รอดอันนี้น่ะการมีลูกชายนะดูมันมีเพราะอ่างอาตาลีอ่างดีจีบีอ่างอาฟังนะอาจารย์ตู้ตู้ก็รอดอันนี้น่ะการมีลูกชายนะดูมันมีเพราะอ่างอาตาลีอ่างดีจีบีอ่างอาฟ
ားကြီးတင်ပါတယ်စီဖမ် caring for well-being